ಆಮೇಲೆ ಮೋಚ ಡಬ್ಬಾವ್ ಗಾಢ ಹೌದೆ ತಿನ್ನ ಮೂ ಹಾಲು ಕಿವಿಯೇಜೆನ್ಸು ಅರ ಟೊರೋ ಮೀರ ಆಮೇಲೆ ಟೋಫು ತಗೋ ಟೋಫು ತಗ ಮಿಟಿ ನಾನು ಪ್ಯಾನ್ ಯಾವುದಲ್ಲೋ ಹಾಂ ಝಾಮೆ ಟೋಫು ತಗ ಹಲೋ ಹಲೋ ಮಾರು ಏ ಆಲು ಕೌ ಮಾವಿ ನಾ ಮಾಮಿ ಸಿ ಯಾವ ಆವು ನೋ ನಿನ್ನೆ ಜಮ ಮೀರ ಖಾಲಾರ ಖಾ ಸ್ವೆ ಸಾ ಜನ ಖಾ ಸ್ವೆ ಬಾ ಕೌ ನಿನ್ನೆ ಕೌ ಕೌ ကျမတို့ရဲ့မြင့်ကျင်းတော်ဖူးတော့ ကအဲ့လိုမျိုးအချင်းရရလဲလေနမ်စုဆိုတဲ့လမ်စုဆိုတဲ့အရက်ချင်းကိုဖောက်ထားတဲ့အချင်းရ အဲ့အရက်ချင်းနာတော်ဖူးတော့ရဲ့အသက်ဖန်မွေးနေရော တော်ဖူးတော့ ကျမတို့ meeting last time ဆိုရင်ဒီလိုမျိုးအချင်းနေမှာကျမရင်ငယ်ကြီးရတော့နံပါတ်ကြီးတချို့တွေကငယ်ကြီးစက်တယ်လို့ပြောတာအထင်စမောပြီးတော့ထက်လိုက်တာချွေးတောက်တောက်ကြပြီးတော့အဲ့မှာဘုရားဘာမှမဆိုလဲပြောပြအောင်မှာရှင်တို့ဖို့ အားလေအိမ်ပေါ်မှာကျမတက်သွားပြီလို့သူ့ဘာတို့တကားပိတ်ပြီးတော့အထဲမှာလွတ်ကြနေအော်ရာအော်ရာအော်ရာမင်းလေးမှာမိုးရေရတော့ဒီမှာလည်းအရန်ရွာလာမှာဒီနေ့စပက်ရှက်ရွာတော့အကြီးကျယ်ရွာမိုးလေ အရန်ချောက်ဖို့လေးစိတ်မွားစီစားအရန်ကောင်းရှယ်ပဲတဲ့ငကြီးကြောက်လက်ဆောင်နှစ်ပါလာတဲ့အမရင်အမအဲ့နဆက်နဲ့ရောက်ကြော်သွားလို့ဖြစ်မယ်နောက်တစ်ခါပြေးပါမယ်နော်အင်းကျမရဲ့တော်ဖူးတော့ကဒီမှာရှိပါအောင်အရန်ကောင်းတော့ ตัวพูดตัวว่าไอ้ตัวพูดตัวว่าจม้าว่าตัวไอ้อัจฉินเยก็ตอกล่ะอะหลอตัวอัจฉินเยก็ไอ้โมต้าก็ฟีลลิ่งอ่ะบาไม่รู้เอาดันอะพอมาตะกาก็ล้อฉะไปแล้วออร่าออร่าออร่าจม้าตัดตัวได้เฉยเนี่ยจုံลง อ่อล่ะเลยตะมี้ก็ปอยอกได้เฉยๆปฏิจจ์ปะหรอไม่ห่มบลาออนเลยแม้ไม่ได้กูคลื้นโหลไปตะกาเลยกูละพ่นไล่ไปไล่ลงล่ะซ่อล่ะซ่อล่ะอืมยังบ่อย่ามา အမေရပြောနေတာကျမကလည်းလာစားတဲ့ကစတမာတွေကဒီနေ့မှပြောရတယ်တဲ့မအီးတိန်ကလည်းသူ့ဖေကိုအဖေနဲ့အမေဆိုအဖေကိုပို့ချစ်တာလို့ပြောတယ်တဲ့ကျမအဖေအမြင်နဲ့ကြီးကြောင်ကြတယ်ကျမတနင်္ဂနွေဖေရှင်းနေရတော့လေအခုမှကိုချင်းစားတတ်လာတယ် ကျမငငယ်တော့ဆိုကျမအမေမြင်တာပြောအမေရအမေရတခါလဲသမီးတို့မချစ်ဘူးသူ့စားတွေဝဲချက်တာဘာညာနဲ့ပြောတာဆိုးတဲ့လူဆိုတော့
အယူဆရတာဟုတ်ကျွန်မတို့ကပြောစရာမရှိတဲ့ခါကျတော့အရင်မပြောတော့အဲ့လိုမျိုးအခုလည်းပြီလို့ပဲဥချမောင်ဆိုးတဲ့ခါကျဥချမောင်ကိုပဲပြောနေရတဲ့ခါကျအဲ့ဒါအမေကတက်သူအေးစိမ့်နေတော့အဖေကိုပဲပြောနေရတော့အဖေကိုပိုချက်တယ်ထင်တယ်ဘယ်နဲ့နော်မိဘပါကနော်အဖေရောမထစ်တာပါရင်ဟုတ်တယ်ရှင်တော့ဦးချမောင်လေးအဲ့မှာအပေါ်မှာခန်းတကားကိုဖွင့်လိုက်ပေးလိုက်လို့တယ်ဖွင့်လိုက်ပေးလိုက်လို့ပြီးတော့အဲ့ချက်တယ်ဦးလေးချက်တယ်ဦးအဲ့လိုစော့လားညာစော့လားအဲ့ရိုးလုံးလဲလားပြောလို့လည်းမရအောင်ခါလေးကြားလို့ရှိရင်ကျမစိတ်တူလာအောင်စိတ်တူလာလို့ရှိရင်တို့ပြောနော်အဲ့ဒါကိုဖြစ်ရင်ကိုခါနော်မအီတင်းသမင်းတုံးနဲ့ရှမ်းမုံတီစားပူးသွားပြီတဲ့အရန်တိုက်အရန်ကောင်းတဲ့နီတာအာမမနေ့ကလာစားရဖွဲ့တယ်ကျေးဇူးပါအမကျမသမင်းတုံးကသူများနဲ့မတူဘူးလေနော်သူများတုံးတဲ့ထမင်းတောက်လို့မဟုတ်အဲ့တော့ကျမအေးအေးဒီထမင်းတောက်လို့ပြတာထမင်းတောက်ဒီနဲ့လည်းအစောကြီးကုန်တယ်။ညမဟင်းကအရင်ကုန်တယ်။မဟင်းကကုန်ပြီးတော့ရှမ်းမုံဒီကုန်တယ်။ရှမ်းမုံဒီကုန်ပြီးတော့ထမင်းတောက်ကုန်တယ်။ထမင်းတောက်ကုန်ပြီးတော့ခောက်ဆွဲကုန်တယ်။ခောက်ဆွဲကုန်ပြီးတော့ပင်နယ်စာထောင်းကုန်တယ်။ပင်နယ်စာထောင်းကုန်ပြီးတော့ဝက်နိုင်ဦးကျော်ကုန်တယ်။ဝက်နိုင်ဦးကျော်ကုန်ပြီးတော့ခလန်းနောက်ဆုံးကဝါဦးတော့ကုန်တယ်အတူဖူကဒီတပွဲကြံတာအာခုကျမအဆုံးတက်လိုက်တယ်ဟုတ်ပြန်ခလေးတို့ပြန်မြစ်သွားမှိုင်သူတိရဟာရှောက်ပြောနေအာနောက်လည်းလာပေးမယ်တဲ့အမေကလည်းအရန်ကြိုက်လို့ကျေးဇူးပါအမနိနိတာကြည်ပြအမမမမိရအမတို့ကမင်းကပါကလို့ဟိုခင်ကဆက်တပွဲတိတ်မစားပါဘူးအမတို့ဖွဲ့မဟုတ်ငါဆက်တပွဲငါဖေကငါကုကျမမမင်းခမင်းတော့ဖောက်ဆွဲဖောက်ကောင်းတော့နဲ့မမအောင်စားရအောင်ဘက်ဆန်တော့တူရှင်းလားမရမှာဆိုတော့အဲ့ဒီဓမီတက်လက်နဲ့လည်းလေအမတို့သတိမထားမိလို့အမတို့လားသမတ်တို့ဖူတော့အဲ့လိုမျိုးသူကလေဓာမီရလည်းအရင်ကြိုက်တော့ဓာမီရလည်းအများကြီးကင်တာဓာမီကိုခါကြအများထိုးတာဟုတ်တယ်မဒီနေ့ဒါရှာကျမရဲ့ခန္ဓာကိုယ်ကတော့ဒါရလေးကြီးပဲအေးမေရွာဆောင်အဲ့မှာတံပေါက်မာတာအမကြီးဒီဟန်တောင်းမနေဘာကင်ဘုံတင်ကျမလေအမရေနောက်ကြရင်ဒီအမကျမရဲ့ messenger မှာမပြောနဲ့သီးလားကျမရဲ့ messenger ကကြတော့လေကျမလေးတိကြီးနော်ဟုတ်လို့ပြန်ပြောပြီးလုံးဝမေ့သွားအမရေတာတကယ်ဟုတ်တာတော့ဟင်ဟဲ့တကယ်အမရေမခင်မုန်းတင်ရတကယ်အမအရန်တောင်းမနဲ့နောက်ခါကျမအိမ်မှာလှုပ်ဆိုင်အမကိုတီးတန်ငါပို့မယ်အမဟင်းအိမ်မှာမနေရအမတန်ပေါက်မပို့မိအောင်ဟုတ်ကဲ့ဆက်ရလားစားကြနေရတဲ့လူကပြည့်ပြီးများနေလို့ကြည်ပြီးကြည်ပြီးကြည်သွားခဲ့ရတယ်တဲ့နောက်ခါရောင်းပေးတဲ့အခါဖုန်းကြိုဆက်ရမှလားအင်းနဲ့အမဖုန်းကြိုဆက်ရနေလေဟိုဘယ်လိုပြောမလဲကျမဒီလိုအမရဲ့အဲဖုန်းဟိုကကြိုမာတာတော့ဟိုရတယ်ပေါ့နော်ကျေးဇူးပါအမနော်မကင်မုန်နဲ့နော်အမကျေးဇူးပါနားလည်ပေးရကျေးဇူးပါအမအဲ့လေဒီလိုအမရဲ့တိလားကျမဘယ်လိုလုပ်လိုက်လဲဆိုတဲ့ခါကျတော့အဲကျမရှိမှလာစားတဲ့လူတွေကိုအဲ့နေ့တွေကိုကျမကလေအော် booking ကိုလက်မခံတော့ဘူးပေါ့မရဲ့ဘာလို့လက်မခံလဲဆိုတော့ခါကြတော့အရင်ရောက်လာကြတဲ့လူတွေကလက်တန်းစီကြတာပေါ့နော်အကုန်လုံးကကျမကအခုကတန်းစီစနစ်နဲ့ token စနစ်နဲ့သွားတာပေါ့သွားတဲ့ခါကြတော့တန်းစီကြနေပြီးတော့မှတန်းစီနေကြပြီးတော့မှပေါ့အာငါတို့ကတော့ဖုန်းနဲ့မာလာရောက်တာနဲ့ချက်ချင်းပေးရမယ်ဆိုတော့ဟာမျိုးဆိုရင်
ရှေ့မှာတန်းစီနေတဲ့လူတွေကိုမတရားရာကြားတယ်လို့ကျွန်မကခံစားမိတယ်ပေါ့နော်ကျွန်မကိုယ်တိုင်လည်းအဲအဲ့လိုမျိုးပေါ့နော်အဲထားပါတော့သူများရှိမှကျွန်မသွားစားမယ်ပေါ့ကျွန်မကတော့တန်းနေစီနေပြီးတော့ပေါ့နော်အဲဘုကင်းနဲ့မာရနာယူမယ်ဆိုပြီးတော့မှအဲ့လိုမျိုးလာယူသွားလို့ရှိရင်တခြားလူတွေကလည်းစိတ်ပိုင်းဆိုင်ရာအာပေါ့နော်အဲအဲ့လိုပေးတာလားဆိုတာမျိုးဖြစ်မှာဆိုလို့ကျွန်မကဘုကင်းကိုလည်းလက်မခံတော့တာပေါ့နော်ဒါကြောင့်မို့အရင်ရောက်လာတဲ့လူကိုတန်းစီပြီးတော့မှတိုကင်နဲ့အဲ့လိုမျိုးလုပ်ပေးရတကယ်လို့တကယ်လို့ပေါ့ဘိုကင်မာထားတယ်ဆိုလို့ရှိရင်တော့တိုကင်နံပါတ်ဘလောက်ပေါ့တိုကင်နံပါတ်ဘလောက် CSO ပေါ့အဲ့လိုမျိုးလို့ပေးလိုက်တာပေါ့မရဲ့သိရမလားတိုကင်နံပါတ်ဘလောက်ပေါ့အဲ့လိုရောက်လာလို့ရှိရင်ကျမတိုကင်နံပါတ်ဘလောက်ပါဆိုအဲ့လိုအဲ့လိုဆိုတော့ကျမအဲ့လိုလေးတော့လုတ်ပေးပါတယ်နော်အမဘာဖြစ်ဆိုတော့အားလုံးကိုလေဟိုပေါ့မလို့ရမလဲဘသူ့အမအဲ့လိုမျိုးလေးတခုခုအာမိုက်အသိကဘသူ့တော့လုတ်ပေးရဘသူအဲ့လိုမျိုးဖြစ်မှာကျမတအားကြောက်တာသိတာအားလုံးကကိုယ့်ရဲ့ customer တွေပဲဆိုတော့လေနောက်တစ်ခုကပါလဲဆိုတော့ကျမမနေ့တော့ကကျမရေးထားတဲ့ဟာလို့ပေါ့နော်ပထမတော့ကတော့ကျမအဲ့လိုမျိုးဟိုပါပေါ့အဲကျမရဲ့ menu တွေဒီတစ်ပတ်ပဲကျမ short ပြီးတော့မှဒီ၅မျိုးရောင်းပေးတယ်ပေါ့ဒါပေမဲ့မနေ့တော့ကဒီလာစားကြတာဆိုတော့လေမအီတိန်ရတကယ်စားကောင်းမှလည်းမအီတိန်ရတကယ်ကောင်းတာကဒီဈေးလေးနဲ့ရောင်းပေးတဲ့အခါကျကျမတို့တွေစားဘူးတော့ဆိုတော့လေကျမရင်ထဲမှာလေပေါ်မပြနိုင်တဲ့ပီတိလေးတကယ်ကိုဖြစ်ရပါတယ်အဲ့ဒါကြောင့်မို့ကျမဆုံးဖြတ်လိုက်တာကဲဒီ menu ၅ခုကိုတော့ဒီတိုင်းမှာကျမရောင်းနိုင်တဲ့ရွေးပေါ့လေရောင်းနိုင်ပြီးကုံစင်းလုံးနဲ့ဒီတက်မကကြီးအရန်တက်လာလို့ရှိရင်တော့တမျိုးပေါ့လေနော်ဒီတက်မကကြီးအရန်မဟာတရားကြီးတက်လာလို့ရှိရင်တော့တမျိုးပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်တော့လေကျမဒီတိုင်းနေပဲကျမလုံနိုင်တဲ့လောက်ကြိုင်နိုင်တော့မလူတတ်ရင်ဈေးရောင်းပေါ့နော်အဲ့ဒီပုံစံမျိုးနဲ့ပဲကျမလုတ်သွားမယ်ဆိုပြီးတော့မှဆုံးဖြတ်လိုက်တာပေါ့နော်အဲ့လိုလေးစိတ်ကူးရှိတယ်နောက်တစ်ခုကဘာလဲဆိုတော့ကျမကလေကျမချစ်တဲ့လူတွေကိုလေဟိုပေါ့အဲတမင်းကြော်နဲ့လေညနေခင်းတမင်းကြော်နဲ့လေဟင်းအစုံနဲ့လေအဲ့လိုမျိုး what အချိုနဲ့စားမလားကြက်အချိုနဲ့စားမလား what ချင်းစက်နဲ့စားမလားဘာလို့ချောင်းကြော်နဲ့စားမလားချင်းမောင်းကြော်အဲ့လိုမျိုးနေကိုကျမတို့တမင်းကြော်ပြီးတော့မှအဲ့လိုလေးတည့်ရရောင်းပေးအောင်လောက်ပေးချင်တာလောက်ပေးချင်တာတော့အများကြီးပဲကျမလည်းဒီမှာခါးတွေလည်းနာပြီးခါးတွေလည်းလေမကောင်းတော့ဘူးအဲ့ဘယ်နေရောင်းမှာအဲ့လိုမျိုးပြင်နေအဲ့လိုလောက်ပေးမှာလားကျမအမပြောအဲ့လိုအဲ့လိုလုတ်ပေးအောင်မလားအဲ့ဒါဆိုငါ့လက်မဝဲသူပြန်တော့ပဲရေနွေးတွေတိုက်ပါလားတိုက်ပါလားအဲ့လိုမျိုးတိလားကျမအမရောက်လာလို့ကျမမှာအခုတော်တော်လေးကိုအားရှိနေတာဘာဖြစ်လို့လဲဆိုတော့လေပြောပြအောင်မတိလားကျမအမရောက်လာမှကျမမှာလေပြောပြအောင်မယ်အခုဆိုလို့ရှိရင်အင်ဂျီအဝတ်စားဆိုလို့ရှိရင်လေဟိုညအိဝတ်ဆိုညအိဝတ်ပေါ့အဲ့လိုမျိုးအကုန်လုံးခွဲချမ်းစိတ်ပြားမှကျမမအကုန်လုံးတအိမ်လုံးတန့်ရှေးရမနာမနေလောက်ထားပေးတာအဲ့လေတကယ်တိလားအမဟိုလေညီအမနဲ့လေဟိုညီအမရင်းနဲ့မောင်နှမရင်းနဲ့တော့မတူဘူးတိလားညီအမတွေကကြတော့လေကိုညီကိုညီမတို့လေအဲ့လိုမျိုးဖြစ်နေရခါကြလေအကုန်လုံးပေးတာဟာတိရမလားကြမ်းတိုက်ဥွှေရှော့အကုန်လုံးပေးတာဟုတ်ကဲ့ကျမလေတကယ်ဟိုအရန်အားရရှိပြီးတော့အခုဆိုကျမရှေ့မှာဈေးရောင်းရတာလေဘယ်လိုပြောမလဲအရန် stress မများတော့ဘူးအရင်ကဆိုလေဟိုကလည်းကိုလို့ရမယ်ဒီကလည်းကိုလို့ရမယ်အဲ့လိုဖြစ်နေတာပေါ့နော်အမကိုပြပါအောင်လေပြမယ်ကျမအမကိုပြမယ်ကျမအမပိမ့်ပိမ့်နေတအားချောတာဟုတ်တယ်ကျမအောင်နေရမယ်အမရေးသိလားကျမအရားနဲ့အဲ့ဒါထမင်းကြော်နဲ့ဟင်းနဲ့ကိုကျမတို့ပြီးချင်နေရမှာလို့လေနောက်တစ်ခုကကြတော့လေမုတ်ဟင်းကားကိုပေါ့နော်မုတ်ဟင်းကားကိုအခုကျမအလွတ်ကို2000နဲ့ရောင်းပေးရမလားဘာလို့ပေးချင်တာလဲဆိုတော့ကျမလေးစုံစီစစ်စစ်နဲ့လေဘူတီကြော်တို့မပဲကြော်တို့ဘာတို့ညာတို့ပေါ့ကျမလေးကျမမပြရင်မယ်ကျမပြအောင်နဲ့ကျမမပိန်ပိန်လေးကိုပြမယ်နော်နော်ကျမဒါကျမအမဒီပုံစံနဲ့ဆိုလက်ခံကြရင်လက်မဝယ်ပြလိုက်တော့ကျမအဲ့ဒါသူ့ကိုခိုင်းလို့လို့သူ့လက်မဝယ်ပြတဲ့သူပြန်တော့မယ်တဲ့အဲ့ဒါသူလာလို့ကျမလေအခုဘာပဲဖြစ်ဖြစ်ဟိုပို့အားရှိတယ်ပေါ့နော်ဟိုလောက်ရတာလေကျမအခုဆိုထားပါတော့ကျမအရှိမရောင်းနေလဲလေအော်အဖေသမီးမစားသေးဘူးအမေသမီးမစားသေးဘူးဗျာအဲ့ဒါလေကျမပူစရာမရှိတော့ဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျမအခုမနဲ့ဆိုလို့ရှိရင်စိတ်တော့အိတ်စိတ်တော့အိတ်သူမနဲ့9နိုင်ခွဲလာဆိုတအိမ်လုံးသူမီးဘူးထိုးအဝတ်စားလေအကုန်မိဘူးထိုးဆက်လက်အကုန်လုံးလောက်ထားပေးတဲ့ခါကြလေကျမတော်တော်ကြီးကိုလေဟိုဘယ်လိုရမလဲတကယ်ကိုလေစိတ်ချလက်ချကြီးအိတ်ရတဲ့ခါကြကျမအခုနည်းနည်းလေးတီတီလေးလင်လေးဖြစ်လာတာမလားအမအဲ့လိုမျိုးအရင်တော့ဆိုခါရဲတည်တဲ့အတိုင်းပဲပိန်နေဆိုလို့လေတကယ်မှတ်နေရတယ်အမကလည်းချစ်ဖို့ကောင်းနေတယ်ဟုတ်တယ် तू က तू အခုလောက်ပေးနေရမလား तू မဖောက်သေးဘူးကွာဖောက်တဲ့ခါကြလို့ရှင်းတယ်မမလားဘူးမင်းလောက်ဆိုတော့အဲ့လိုကလောက်သေးတယ်အခုတော့နည်းအသက်ကြီးလာတော့နည်းတိတ်မပေါက်တော့ငငယ်တော့ဆိုခဏခဏပေါက်တာ
တော့အကုန်လုတ်ပေးတယ်နော်အဝေးရှော်မီဘူးတိုက်အကုန်လုတ်ပေးတယ်ညောင်းနဲ့နှိပ်ပေးတယ်အဲ့ရဝေးနဲ့အကုန်လုတ်လုတ်ပေးတယ်နော်စိတ်များဖောက်လာလို့ရတော့လေသိလားအခန်းထဲကနေလည်းမထွက်လာတော့ဘူးနေနေမှာမမအဲ့ဒါဆိုမစားဘူးမသိဘူးအဲ့လိုဖြစ်သွားအခုတော့စိတ်ကောင်းနေတယ်မြေကျင်းနားရောက်ရင်အစားတော့ရောင်းပေးပါတယ်ကျမလေးမြေကျင်းနားရောက်တော့ကလိုက်ဆေးတွေနဲ့ပတ်လဲနေရတယ်အမတို့အဲရောင်းပေးဖို့တော့မိတ်သွားတယ်နောက်တစ်ခါရောင်းပေးမယ်နော်မမတဲ့အပြင်မှာပူချောတယ်နော်တဲ့ကျေးဇူးပါအသက်ကြီးလာတော့ညီမဝယ်အကုန်လုံးလှုပ်ပေးရဖို့ကျဉ်းနားနေရတာညီမလည်းမစိုးတတ်တော့ဘူးအဖေကအဖေကကြွားထားလို့ဒီမှာငါးချက်သားအချိုးကြီးတဲ့တောင်းထားလိုက်တော့လေကဲအဲ့ဒါတော့ပေးမှာမဟုတ်ဘူးအဲ့ဒါတော့မပေးဘူးဥစားမင်းစားအဲ့တော့မပေးဘူးတွေ့ဘူးတယ်နော်လေဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကဲအဲ့တော့အမကြီးကျမဘာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပေါ့နော်ကျမရှေ့မှာအလုပ်လုပ်နေရပေမဲ့နောက်မှာလေအဲ့လိုမျိုးလေးရှိတဲ့ခါကျကျမတို့အရင်စိတ်ချမ်းသာတယ်အခုအဲပေါ့နော်တွယုံတိုင်ယုံအိမ်ဖော်မျိုးလဲလေကျမတို့เนี่ยအဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့လေညစ်ပတ်တာလည်းမကြိုက်ဘူးကျမတို့ကပြင်းတာလည်းမကြိုက်ဘူးဖြင်းတာလည်းမကြိုက်ဘူးအတင်းပြောတာလည်းမကြိုက်ဘူးရှာရှိတာလည်းမကြိုက်ဘူးအဲ့လိုမျိုးဆိုတဲ့ခါကျတော့တော်ယုံတန်ယုံအလူမျိုးတွေလည်းကျမတို့ကခေါ်မထားခြင်းဘူးအဲ့တော့အဲ့လိုမျိုးဟိုဘယ်လိုရမလဲကိုအိမ်မှာကိုအခုဆိုလို့ရှိရင်အရင်စိတ်ချမ်းသာတယ်အဲ့လိုမျိုးအိမ်ပေါ်မရှိတာလည်းကားစိတ်ချမ်းသာတယ်အိမ်ပေါ်ရှိလို့ရှိရင်ဟာတိတယ်မလားအဲ့အောက်ဆင်းတာမိဖို့လည်းစောင့်ဝင်တာနဲ့ဟဲ့ဒါမလုပ်ရတယ်ဥစ္စာဒါမကင်ရသေးဘူးလားဆိုဒေါသထွက်ပြီးမိုးလင်းတာနဲ့ဒေါသထွက်ပြီးတိတယ်မလားအခုဆိုရင်မနဲ့မိုးလင်းတာနဲ့ကျမမသူ့လှုပ်သူ့လှုပ်တယ်ကျမလှုပ်လှုပ်တယ်ကျမသားသူ့ဝသူ့လှုပ်တယ်အိမ်ကကလေးတွေယောက်ျားလေးတွေသူ့လှုပ်သူ့လှုပ်တယ်ဆိုတဲ့ခါကျတော့လေကိုယ်လှုပ်တာဝင်နေကိုဟာနဲ့ကိုဆိုတဲ့ခါကျတော့စက်တီရင်မင်္ဂလာကိုရှိလို့မနဲ့မိုးလင်းလို့ရှိနေစက်တီရဲ့အဖျားပြားပဲအရင်တော့အမလဲအိမ်ဖို့ခေါ်ထားလို့ရတာလေမနဲ့မိုးလင်းတာလေဟဲ့သူ့ဝနိုးရတာတမျိုးဟဲ့နေမထသေးဘူးလားဟဲ့နေမစားသေးဘူးလားအာအဲ့ဒီအကြီးကလည်းအလုပ်တီးတော့ပြီးမိဖို့ချောင်းတော့ဝင်သွားတယ်ဒီနေ့ဒီနေ့ပြောလိုက်တယ်နော်ဒါလုပ်မလားနောက်တနေ့လည်းဒါပြောရတယ်နောက်တနေ့ဒါပြောအဲ့တော့ခိုင်းရတာနဲ့စိတ်ညရတာမတန်ဘူးအဲ့တော့အထုတ်ဆွဲပြန်တော့လစ်တော့အဲ့လိုမျိုးတကယ်သိတာအဲ့ဒါကလေဟိုပေါ့ဟိုအလုတ်သမားနဲ့နေဘူးတဲ့လူမှသိတာသိတာကိုယ်ကနဲ့ကိုဟိုမနေဘူးတဲ့လူကြတချို့ကြလဲဟိုအလုတ်သမားဘာညာပြောလို့ရှိရင်ဟာအလုတ်သမားဘက်ကနေပေါ့အလုတ်သမားရဲ့ရှေ့နေတယ်ပေါ့သူတို့ကိုယ်တိုင်နဲ့အလုတ်သမားဆိုတော့လေဘဝမှာဟိုအလုတ်သမားဘက်ကနေနာကြတာပေါ့နော်ဒါမဲ့တကယ်တကယ်ကောင်းတဲ့လူဆိုအခုကျမအိမ်မှာနေတဲ့ကလေးဒီ၄ယောက်ဆိုအိုးတော်မတော်အဲ့ယောက်ျားလေးဆိုဟိုဘလို့ပဲဖြစ်ဖြစ်โอ้ไส้ซูราแล้วไม่ใช่อูไส้กောက်ราแล้วไม่ใช่อูบาเนี่ยตะชู่ซอตีอ่ะตะคู่ซอเปล่าไล่จ๋าเลยเปลี่ยนมั้ยเปลี่ยนมั้ยเปลี่ยนลายาลางาจั่วจม้าอะยังน้องก็တော့เลยอ่าบดุก็တော့บดุชี้มาတော့หัวผิดมาบิโหตะคาจม้าไอ้มาเลยไอ้ดิโลမျိုးจม้าเยหลูยงจม้าโหตัดตวาได้อ่ะจม้าอ่ะดิบดุมาอามกอดอ่ะโหอ่ะไม่แจ๋นน่ะบาดิบาดิแหละโหคุณน่ะไม่แจ๋นน่ะบาไม่แจ๋นน่ะจังเลยไม่ดีเอ๊ะบาไม่แจ๋นน่ะขณะนี้เนาะขณะนี้เนาะอ่ะมาโหขณะนี้เอ๊ะแต่ล่ะโหบาเปล่าไม่แลบาแลไม่ดีဟုတ်ပါခဏလေးဗာလဲရှင်ဟောဟုတ်တယ်လေဟိုမှာလေးပြောလိုက်တယ်လေအော်ခုတော့မှငါမအချင်ထုတ်အော်ဒါလက်ဆောင်ပေးတာဟတ်တော်ကဲဟယ်လိုကဲဒီမှာကြည့်အောင်လက်ဆောင်လာပေးတာလေလက်ဆောင်လာပေးတာဟဲကြည်စာကြိုက်လိုက်တာအမကြီးကျေးဇူးပါမေယုတ်ဟွာလေးမြစ်တို့၆သွားယူစာမြစ်တို့၆မြစ်တို့၆ပူသွားယူစာခဏလေးနော်အမတို့ကျမဒီနေ့အာယုံနဲ့နဲ့ရနေစကားဆက်ပြောကြမယ်နော်ခဏလေးနော်ကျမဒါလေးလုတ်ပေးလာမယ်ဟေးလုတ်မြန်မြန်သိအမကြီးရောက်ပြီဒီမှာလက်ဆောင်နဲ့ရလို့ပျော်နေတာဒီမှာတစ်ကြားသေးတယ်ရောခိုးစာခရမ်းချင်သေးလားဟုတ်ကူဝါလေးတဲသေးတယ်ပေါ့အော်အမလေးဒီမှာအမတို့ပြောင်းမယ်ဒီမှာကျမတို့လေအဲ့အမလေးအယားແລະລະຈມ້າອ້າຍສົ່ງຊောက်ໄປແດ່ເອອະມາຕຽວແລ້ວເລອະມາຈີ້ຈມ້າລະໄປດາຮູ້ຢ້ານໄຈດໍຢ້ານໄຈດໍອະເພີດໍອະເມີດໍອີ່ຫຍັງຈ່ວຍມາຊ້າແມ່ດາແຄ່ແມ່ຫົວລະຫັ້ນຈີ້ໄປແລ້ວໄປແລ້ວແມ່ຕາດໍມາຕາດໍວ່າຊ້າຄະນະນີ້ໂປໂປດໍຊ້າໃຫ້ມາຊ້າແມ່ມາຈີ້ອໍອະຊິງຫຍັງອະມາໂອແລະອະຊິງຫຍັງເຮົາແດ່ປານໂຕຄຸນແດ່ໂຕກວ່າລະໂຕຄຸນໂຕຄຸນໂຕຈມ້າກະຫົວລະອະຊິງຫຍັງບໍ່ແຖ່ໄປໄລຍາດາအဲ့လေအမအောင်အပေါ့ငန်တော့မြီးမှထဲလိုက်တော့လို့ရရပြီတာလာယူဟိတ်ရပြီနော်ခဏလေးနော်အမတို့ခဏလေးဒီမှာဒါလေးပြလိုက်မယ်ဟိုဟာဗလဲဘာဘာဘာစားเสียရှိလေလေအမအောင်ထဲကြည့်ပြန်တာတိတ်
င်ငရမ်း6တဘူးထည့်ပေးလိုက်တယ်ဒီဟာလေးအရန်ကောင်းနေတော့မှအဲ့ဒါလေးကိုလေစိန်စီလေးနဲ့စိန်ပြီးတော့စားတာအမအတွက်နော်ပြပါလေးရက်လက်ဆောင်ဟုတ်ပြီခင်ဗျာလေးကြွားလိုက်စားချင်တယ်ကျေးဇူးနော်ဟုတ်ပြီမဟုတ်ဘူးကျမမပွင့်ကြည့်တာမပွင့်ကြည့်တာအိုးချက်လိုက်တာချက်လိုက်တော့ချက်လိုက်တာအဲ့နဲ့ဒီဟာထဲတကြာလီထဲယူပဲဟဲ့တွန်းတော့အဲ့ဒါဟိုတခါလိုမျိုးခွာပြီးတော့ဘူးနဲ့ထည့်ထားပေးတော့ဖွားတော့အဲ့လိုအဲ့လိုမရေးဆက်ပြောမယ်ဆက်ပြောမယ်အမေမတဲတီတဲတီအိုးကောင်းနေရောပဲဖရာဆုံးတော့အရင်ကတ်တယ်အိုးကျမဖေမိကျွေးတာလဲဖရာတက်ရှိဖရာတွေပဲကျမတော့ဘာဝဲလာဝဲအဖေနဲ့အမေအရင်ကျွေးတာပါဟုတ်တယ်ဖရာတော့ကတ်တော့ကတ်ပါတယ်အမအားနဲ့ဆက်ပြောပြအောင်မယ်အဲ့လိုပေါ့နော်အရင်တော့ဆိုလို့ရှိရင်ကျမလေအရင်တော့ဆိုလို့ရှိရင်ဟုတ်တယ်အမရတော်သူတို့တကယ်ရွှေရမ်းကောင်းတော့ရမ်းကောင်းတော့အမေဒါလာဆောင်းဒါလာဆောင်းမေတကယ်ကောင်းတာအမရဒီမှာကြည့်ပါအောင်ဒီမှာအာလက်ဆောင်လာပေးရအဲ့အမလေးအေးဆောင်းလျှောက်တယ်ဟုတ်တယ်ကျမတို့လေအမြဲတမ်းလေဘာဖြစ်ဖြစ်ဟိုသူများလိုမျိုးဟိုကောမန့်နေပါလေဘာမှလာမရေးတာဘာမှလာမရေးဘာဖြစ်ဘာဖြစ်ဘာလေးဖြစ်ဖြစ်အဲ့လိုမျိုးအဲ့လိုပေါ့နော်ကျမကလေအိမ်ပေါ်နဲ့ပတ်သက်ပြီးမှတော့လေဒါကြောင့်မို့လေဘသူ့မှလဲလေဟာဘသူ့မှတော့လေညော်လင့်ချက်နဲ့ sorry ပဲလုံးဝပဲကို့အိမ်မှာနေတဲ့အချိန်မှာကို့အကောင်းမွန်ဆုံးထားပေးတယ်အကောင်းမွန်ဆုံးဆက်ဆံတယ်အကောင်းမွန်ဆုံးအနှွေးထွေးဆုံးနော်ဟိုပေးနိုင်တလောက်ကျွေးနိုင်တလောက်အကုန်လုပ်ပေးတယ်အေးဒါပေမဲ့ကျမအပေါ်မှာတစ္ဆာဖောက်တယ်ကျမရဲ့ပေါ်မှာအိမ်မှာမနေချင်ဘူးမလားမနေချင်ဘူးလားလာရလမ်းကိုကြွားပဲအဲ့ဒီလူကိုလည်းလေဟဲနေပါဟဲငါတို့ဒီမှာဟဲနေနေမရှိမဖြစ်ပါဘူးဆိုတာ sorry ပဲ sorry ပဲနေမရှိမဖြစ်ဘူးဆိုတာသင်ချိုင်းမရှိတယ်လို့ပြောထားအဲ့တော့ဒါဒီဟာမဖြစ်ရင်ဒါနဲ့လုပ်တယ်ဘယ်ဘယ်နဲ့လုပ်လို့မရရင်ညာနဲ့လုပ်မယ်ဒါပဲအဲ့လိုမျိုးစိတ်သဘောထားနဲ့ပဲနေလိုက်တဲ့နောက်ပိုင်းမှာလေအိမ်ဖို့ဆိုတဲ့အရာကြီးကိုခေါင်းထဲမှာလုံးဝမထည့်ထားတော့ဘူးမထည့်ထားတော့မလုံးနိုင်ဘူးမလားမလုံနိုင်ဘူးဟေ့ဆိုလို့ရှိရင်ဥပမာပေါ့ထားပါတော့တန့်ရှင်းမလုံနိုင်သေးဘူးဟာအဝတ်တွေမလျှော်နိုင်မလုံနိုင်နေထားထားလိုက်ပြန်လုံနိုင်တဲ့နေ့ကျအကုန်လုံးတင်းကျုပ်ကျမတမီးအစားတမီးလေးကျန်တိုက်ဝတ်လျှော်အကုန်ဘီယိုရှင်းနမေဒီမှာအကုန်လုံးမယ်လောက်ပြောင်းလဲ့နေလောက်လိုက်တယ်စိတ်ကိုချမ်းသာလို့ပဲအဲ့လိုမျိုးနေလိုက်တယ်ဘာဖြစ်လဲဆိုတော့အဲ့ဒီဟာတွေကျမကလေခဏခဏပြောတော့တချို့တွေရတော့ပေါ့နော်တချို့အောက်တန်းစားတွေရပေါ့တချို့အောက်တန်းစားတွေရဟိုအဲ့ဒီဘက်ကနေပြီးတော့နာကြတော့သူတို့ကိုယ်တိုင်နဲ့အောက်တန်းစားဆိုတော့လေနာကြတာပေါ့အမလေးအလုတ်သမားကိုဒီလိုပြောတယ်ညာလည်းပြောတယ်ကျမကပြောတာရှင်းရှင်းလေးကောင်းမွန်ကို့ရှိမှနေတဲ့ချိန်မှလေကျမနော်ကျမရှိမှလာနေတဲ့လူတွေဆိုလို့ရှိရင်ကျမလေဖြားလာဖြားရင်စိတ်ကူတယ်ဘယ်စိတ်ယုံသွားမလဲချက်ချင်းတော့ကိုယ်တိုင်ကောင်းမောင်းမိလိုက်ပို့တာချက်ချင်းကူပေးတာအဲ့လိုကူလိုက်လို့လေလေဒီတည်းကနေနင်တို့ကူလိုက်တယ်နင်တို့လာစားတဲ့ကနေဒီလိုဖြတ်တယ်လို့တခါမှရှိဘူးထုံးစံလည်းမရှိဘူးကျမတို့ထုံးစံလည်းမရှိဘူးအဝတ်စားမပါလိုက်အဝတ်စားဆင်နေအိုးပစ္စည်းအတုံးဆောင်မပါလိုက်အတုံးဆောင်စင်နေခန္ဓာကိုယ်နဲ့နာနဲ့လူလိုက်ဂျိုင်းလိမ့်စီရစာကျမတို့ကဝယ်ပေးတယ်ခေါင်းလျှော်ရည်မျက်နှာတက်ဆက်ပြအကောင်လုံးလုပ်ပေးတယ်ဟောနောက်ဆုံးရုပ်စွာအစုံမိန်ကလေးဆိုလို့ရှိရင်လေဟိုဘယ်လိုပြောမလဲဖေးခံတဲ့ပက်ကအစကျမကလေဝယ်ပေးတယ်ဒါပေမဲ့ဘာလဲဆိုတော့လေအခုနောက်ပိုင်းအသက်အရွယ်တစ်ခုရောက်လာတဲ့အချိန်မှာကျမခုနပြောပြောကျမအများယုံကြည်အားကိုးတဲ့လူကကျမကိုလေဒီလိုလှုပ်သွားတဲ့အချိန်မှာကျမလေဘသူ့မှလည်းမယုံကြည်တော့ဘူးဘသူ့မှလည်းအာမကိုတော့တလို့ဘသူ့အိုမလဲလေဟာသူရှိမှဖြစ်မှာပါဆိုရဟာ sorry ပဲအဲ့လိုဖြစ်သွားလုံးဝဖြစ်သွားအခုဆိုဘာလုပ်လဲကျမအမကလေးလည်းမရှိဘူးဘာလည်းမရှိဘူးအဲ့တော့မမရေးနေငါနဲ့၄ငါးလလောက်လာနေပေး၄ငါး၆လလောက်လာနေပေးဟုတ်တယ်မလားအဲ့လိုမျိုးသူလာနေလိုက်တယ်နေလိုက်တယ်အခုကျမသမီးဆိုလဲအရွယ်ရောက်လာပြီသမီးကဘာပြောလဲမမေးသမီးလုံးမယ်အဲကိုယ့်ဘာကိုလောက်တဲ့ခါကျတော့ကိုယ့်ဘာကိုလဲဟွာဖြစ်တယ်ကျမသမီးဆိုမိဘူးထိုးတာပါညာဆိုလဲတက်ရက်နေရပဲအကောင်လုံးတယ်မလောက်ချင်နေတဲ့အချိန်နာကလေးဆိုတော့မလောက်ချင်နေတဲ့အချိန်နာမလောက်တာသူ့ကိုတိန်ခိုင်းလိုက်လို့တော့လေအမလေးအများကြီးအိမ်ဖို့တဲ့အများကြီးတာအားကြောင့်မို့ကိုသားသမီးလေးတွေပဲကိုပဲဟွာလှုပ်လှုပ်တယ်နောက်အချိန်တန်လို့ရှင်နေသားတွေသမီးတွေဟုတ်လားသူတို့ကသူတို့အရွယ်ရောက်လို့ရှင်နေဟိုနိုင်ငံသားပညာသင်သွားတာနဲ့ဘာနဲ့သွားကြမှာပဲလေအဲ့တော့တကယ်အမရေပတ်စံလဲပေးရသေးအကုတို့လည်းတချို့ဆိုလို့ရှင်နေတသက်လုံးဥပမာထားပါတော့ဟာအမေရှိတယ်ပေါ့အမေရှိတယ်ဟဲ့ဆိုအဲ့ဒီအမေကိုတသက်လုံးကျမကလေသူ့ရဲ့လစာကိုနော်သူ့ရဲ့တကိုးရေတကာရသုံးဆွဲတဲ့ဟာဆိုတာကျမတောက်လျှောက်စင်တာအကုန်စင်တာအဲ့ဒါပေမဲ့သူ့အမေကိုလာတိုင်း9000တသိန်း9000တသိန်းဆိုတာလေအမြဲတမ်းပို့နေဒါပေမဲ့လူဆိုတာ
လူဆိုတိုင်းမလေကျမပြောရမှာတိတာတခါလေးညာသူတို့ကမတွေးမိတာတိလားယောဂါပေါ့နော်ဖုံးကြီးလို့အသက်မရှည်ဘူးတဲ့အသက်ရှည်လို့ဖုံးမကြီးဘူးတဲ့ခင်မွန်းကြီးဆယ်ပါပြစ်မာတဲ့လူတွေကဘယ်တော့မှလည်းမကြီးဘွားဘယ်တော့မှလည်းမချမ်းသာအောင်ဘယ်တော့မှလည်းမကြီးဘွားအဲ့ဒီလိုအိမ်ခေါ်တွေကြီးလိုက်သူတို့လေဒီလိုတကယ်ပေါ့နော်တကယ်ကိုယ့်ကိုတကယ်မေတ္တာနဲ့တကယ်ကိုကျေးဇူးရှိတဲ့လူကျေးဇူးကမ်းတယ်မလားယောဂါကလေယောဂါဖြစ်ပြီးသိရင်သိပဲယောဂါတခုတော့ခံစားရတာပဲဖေနာရတာနဲ့ခေါင်းနာရတာနဲ့ဟိုကဖြစ်တာနဲ့အဲ့ဒါဘာလဲဆိုခင်မွန်းကြီးဆယ်ပါပြစ်မာလို့ရှိရင်အဲ့ဒါမှဖြစ်တယ်ဟိုကဖြစ်တာပဲဒါပဲအဲ့တော့အဲဟိုတော့ကျမတို့ကဟိုကျမတို့အမှန်တရားပြောတာဖြစ်တဲ့အတွက်ပေါ့နော်မုန်းတဲ့လူလည်းရှိမယ်ချစ်တဲ့လူလည်းရှိမယ်အဲကျမကိုမုန်းလို့လည်းကျမကဂိူးလည်းမဆိုင်ဘူးအဲချစ်တဲ့လူတွေတော့ကျမကိုချစ်တာဖြစ်တဲ့အတွက်ကျမတန်ပြန်မှန်လို့ပေါ့နော်ကျမပြန်ပြီးတော့မှဟိုလုပ်တယ်အမှန်တရားကိုပြောလို့မုန်းတဲ့မုန်းစမ်းအမလေးရွာပြင်မကလို့ကြိုက်တဲ့အပြင်ကိုထဟိုးရွာပြင်မှာလည်းနေခဲ့ပြီးပြီအခုချိန်ပြန်သွားနေလဲဘာမှမဖြစ်ဘူးအဲ့လိုမျိုးနေတဲ့လူဆိုတော့ဟိုကျမပြောချင်တာလေအိမ်ဖော်နဲ့ပတ်သက်ပြီးမှတော့ဟိုဒါကြောင့်မို့အခုဆိုကျမအမကိုကျမအခုအမေကိုမျက်စိခွဲရမယ်အမေမျက်စိခွဲရမယ်ဖြစ်တယ်မမကြီးအမေမျက်စိခွဲရမယ်နေလာပြီးတော့မှဒီမှာ9လ6လလောက်လာနေဟဲ့ဟုတ်တယ်အိမ်ဖော်လို့ပြောရင်နေနေပြောသေးတယ်လူကလေချီတော်ရရလောက်ကချီတော်တော့မှပဲပြောတာမြင့်စေခြင်းတော့များလေဟဲ့လာပြတာမြင့်စေခြင်းတော့များလေအိုးတခါတဲ့ဟိုနတ်ပြီကိုဆွဲတင်လဲမြင့်နေဆိုပြီးခုံချတယ်ဆိုတာတကယ်မှန်တာနော်ပြီးတော့လေလူဆိုတာလေတချို့ကပြောကြတယ်ဟာအဆင့်တန်းဟိုအဆင့်တန်းခွဲတယ်ပေါ့နော်ကျွန်မပြောပြမယ်အဆင့်တန်းဆိုတာလေချမ်းသာခြင်းဆင်းရဲခြင်းမဆိုင်ဘူးလူနေတဲ့ဘီဇလူနေတဲ့ဘီဇစရိုက်နော်ဗီဇဆရိုက်ကလေတကယ်ကိုဖြောက်ဖြက်လို့မရတာဗီဇဆက်ဆိုမွေးရပါဗီဇပါလာဥမာပေါ့မအေးမအေးကိုကြည့်လိုက်မအေးကဘလို့မျိုးလဲလင်းဆယ်ရောက်လောက်ယူလာတာလားဘလို့လူလာလဲအဲသူ့တမီမွေးလာတမီကလေဒီကိစ္စနဲ့ပတ်သက်ပြီးတော့ကမင်းကိုကမင်းတာပဲအဲ့လိုမျိုးပေါ့အဲ့ဒီတော့ဟိုဘလို့မလဲအဲ့ဒီလိုပြောလို့ရှိရင်အမှန်တရားပြောလို့ရှိရင်လူတွေကလေအမှန်တရားဟိုပြောအာအမှန်တရားကြိုက်တယ်ငါတို့ကအမှန်တရားကြိုက်တယ်အမှန်တရားပြောကြည့်ခံပြင်းလိုက်တာများဝက်ဝက်တွေကွဲဝက်ဝက်တွေကွဲကျမကတော့လေကိုကလေကို့အိမ်မှာခေါ်ထားတဲ့အိမ်ဖော်ကိုဆိုလို့ရှိရင်အိုးကျမတို့ကလေတမီးကျမရဲ့အမဆိုဘယ်လိုပြောလဲဟဲ့နင်တို့ကဟဲ့ဘာလို့ဒီလောက်ကြီးဟိုမျက်နှာသာပေးရတာလဲဟိုဘာလို့ကားဆိုလဲတစည်းတည်းနိုင်ငံသားသွားတယ်မလားနိုင်ငံသားသွားတယ်မလားဘယ်သွားလဲလဲခေါ်သွားတာဟိုတယ်မှာအမလေးအတူတူနော်ဟိုတယ်မှာအတူတူတဲတာဒါမျိုးနေတာဒါမှမဟုတ်ဘာလဲဆိုတော့လေဟိုဘယ်လိုမလဲဒူးနေရဒူးတော်နေရတော့သူကနဲ့သူကြုံကကြုံလို့ထားတာအကောင်းဆုံးပဲမျက်နှာသာပေးလိုက်လို့ကတော့သူ့ကိုသူအဟုတ်ထင်နေတာဩဘဝနေတာဟိုတဲဆုပ်ပြတ်ထိုးတိတာပြောပြအောင်မယ်နော်ထမင်းနဲ့ဟင်းနဲ့တော့မှနတ်မမအောင်ကိုယ်ရင်ရောက်လာတော့ဟာကိုယ်တောင်စားချင်တော့မဲအဲ့လိုကဖြစ်သေးတာအဲ့တော့အဲ့ဓာတွေပြောလို့မနာကြနဲ့နာတဲ့လူတွေကလည်းအဲ့ဘဝကအဲ့ဘဝဟိုပါပဲဒါပဲတကယ်တိလားတစ်ခါတလေကြာရင်လေโอ้อําเลตูรู้ชื่อมาเว้ยตะชั่วล่ะชื่อเตะชั่วไอ้ผอเนี่ยอเมตูรู้ดีไอ้มาอะต้องเหมือนเลยป้อตูรู้ชื่อมาเว้ยพี่หม่ํามาเด้หม่ําเน่ตะอู้อ่ะเมตตาตะอู้อ่ะเสดนาป้อหุล่ะโกปอมาเฮ้หลบไปเด้เฮ้ไก่เมเด้เฮ้หุล่ะมะล่ะหลบไปเด้เฮ้ก็หุเด้อะมาดีโลสึกดัดชื่อโลแลดีโลบวะเด้ยောက်ดาตะเก้มันน่ะอะมาตูรู้เยสึกป้ายสั่นหาป้ายอโจไปเด้สอตูรู้ลงอ่ะไม่ติไอ้มาล่ะเด้มะล่ะอเมเลดีมาကိုရင်နဲ့ကိုတော်နဲ့ငပိရင်နဲ့တောင်မှလေငပိရင်နဲ့စံချားနဲ့တောင်နတ်မှန်လားမသိဘူးကျမနေလို့ပြောတာမဟုတ်ဘူးနော်ပြောပြတာကို့အိမ်မှာဒီမှာလေအကော့သားအကြော့သားမလားဝတ်သားဝတ်သားစားရလို့ဝတ်သားစားခြင်းမို့ဆိုတာလာသေးတယ်နော်အဲ့လိုမျိုးတချို့ကရှိသေးတယ်အိမ်မှာလာပြီးတော့လေအမလေးတိန်တော့မဲ့အတိုင်းမဲ့အလုပ်လာလုပ်တယ်ဟာအမရဲ့အမရှိမှအလုပ်လုပ်ချင်တော့ပါဘလို့ကပဲချမ်းသာသူကထင်တယ်အမရဲ့သိလားနော်ဗီဇဖြောက်လို့မရအောင်မကျမပြောပြထားတဲ့ဒီဟိုပေါ့မလဲပါပုံပင်ပင်နဲ့ကိမိကောက်လို့ပေါ့ဟုတ်လားကိမိကောက်ကကဲငါရဲ့အသက်ကိုဘာလို့ငါဟိုဘက်ကန်းကူးမပဲရင်းနစ်မှာဆိုလို့ငါ့ကိုကဲပါဆိုဖာဟာမင်းကငါမကဲဘူးမင်းရောက်တခါလဲမင်းရဲ့အဆွဲနဲ့ငါရဲ့ခုတ်ကိုထိုးလိုက်ရင်ဘယ်လိုလုပ်မလဲလို့ပြောတဲ့ခါကျတော့မလုပ်လဲမထိုးပါဘူးကိုရဲ့ဟလားစက်သားဆိုအယိုးမစားမှန်နေအမကြီးအမလေးသူတို့ကအဲ့လိုမျိုးတကယ်သိလားတကယ်အဲ့ဒါနဲ့ဟောရေးလဲကောင်းနဲ့ရောက်ရောဘာလုပ်လဲအဆွဲနဲ့နော်အဆွဲနဲ့แน่ๆสู่จี้เดส่องบี้เปลี่ยนจี้นี่ล่ะอําเลจม้าก็รอลาไม่จี้เนี่ยอะทุ้งซ้วยลิดเพจม้าก็รอโจจี้แล้วลาไม่จี้เนี่ยส่องจี้แล้วลาไม่จี้เนี่ยลิดตัวนินโนชิมาผิดเลยสรุปตีนใจแม่ชื่อเลยบอกไปท่าล่ะซอรี่เว้ยโหลไอ้เหล่าเนี้ยสึกป้ายสายอ่ะอะหลูอ่ะเลยเตี่ยวเนี่ยเตี่ยวก็เลยจม้าสรุปเลยตะเกบาติล่ะกุ๊กๆๆโกยตวยมาပြောด่าหมูจม้าอ่ะอะပြောတော့မချို့อ้าม้าတို့จม้าอะပြောတော့မချို့ဒါแม่เลยจม้าไอ้งาคลีတွေโหเลยลาเมจี้
เนาะอะคูดีดีคลีนี่ဆိုလဲမေးကြည့်ကျမရဲ့ချက်ဆိုင်ကကလေးတွေဆိုစိုင်ပြီးသွားပြီเนาะစိုင်ပြီးသွားပြီเนาะပြီးပြီဆိုတာနဲ့လေကလေးဘတ်စားပြီးကဲစားကြစားကြအကုန်ကျွေးတာအကုန်ကျွေးတာတဒန်းနဲ့တဒန်းနဲ့အကုန်ကျွေးတာဟဲ့နေကအခိုင်းစိန်မလို့ဒါမစားရအောင်နေကအလုတ်တမမလို့ဒါမစားဘူးဆိုတာမရှိဘူးကျမအဲ့ဒီလိုမျိုးစိတ်မျိုးထားတယ်ဒါပေမဲ့ကျမကိုတုံ့ပြန်လာတဲ့အပေါ်မှာအဲ့လိုမျိုးပေါ့နော်ဟာသူတို့ရှိမှပဲဖြစ်မဲ့စတိုင်မျိုးတော့လာမလို့ ਨੇ so sorry ပဲဆိုဆိုဒီပဲလက်ဘယ်ရညက်လက်မလားညာလက်မလားလက်စားမလဲဆောမဲလား sorry ပဲအဲ့လိုမျိုးနောက်ဆိုကျမဘယ်လိုစဉ်းစားလိုက်လဲအရာပင်မနဲ့မလားအနားယူကြတယ်မလားဟိုတယ်မှာ၃လညလောက်သွားအိတ်နေလိုက်မယ်အိတ်တကားပိတ်ပြီးတော့မှတအိမ်လုံးခေါ်ပြီးတော့အခုချိန်ခင်မှာအမရဲ့တညမှာနေရောက်ခါမှာ6,000တော့ပဲပေးရတာဟုတ်တယ်မလားအဖေအမေတခန်းကျမတို့တားမိနေတခန်းယူပြီးတော့မှလေအနေဟိုတနားယူတက်ဆက်ရှင်ကို12,000နဲ့3နာရီလောက်နေပြီးတော့အိတ်ပြီးတော့နေပြလိုက်မယ်ဟုတ်တယ်မလားအဲ့လိုမျိုးအဲ့လိုမျိုးစိတ်မျိုးဖြစ်သွားပြီအခုကလေဟိုဘောနော်ကျမဆိုလို့ရှိရင်တကယ်ကိုတမီးလိုကိုရဲ့သားတမီးလိုလည်းမွေးခဲ့ဘူးတဲ့ကိုသားတမီးလိုထားတယ်ကိုတမီးလိုမွေးတယ်အဲ့တိတယ်မလားဟာဘာပဲဖြစ်ဖြစ်ဟိုအဝေးမှာနေကိုအိမ်ကနေကိုကိုဇုံကန်ပြီးသွားလိုက်တာတော့နေမကောင်းထိုင်မသာဘူးဆိုတော့လေကိုမာဒီစိတ်တွေမကောင်းလို့ဟဲမကုပေးတာအမေတိတယ်မလားဟိုထားပါတော့သူတို့ဘယ်ကိုကပဲဖေမှပြီးတော့အရန်နေပဲခေါ်ကျင်နေထင်နေလေရ sorry ပဲ sorry ပဲပတ်စံပေးလိုက်လို့ရတော့လေပတ်စံပေးလိုက်လို့ရတယ်လေအမရေးတိလားတသိန်းနံပိန်ယူမလားနှစ်သိန်းနံယူမလားသုံးသိန်းနံယူမလားစိုက်တာယူလို့ရတယ်မတုံးကျင်လို့ကိုမတုံးတာဒါပဲအဲ့တော့ကိုအထင်ကြီးနေတဲ့အဲ့ဒီလူဝဖြစ်အိမ်ဖော်တိလားအိမ်ဖော်ကိုအိမ်ဖော်လို့ပြောရင်တို့ကနာသေးတယ်အိမ်ဖော်ကအိမ်ဖော်ပဲဟိုဘယ်လိုပြောမလဲရွှေပင်နားလို့ရွှေကြီးဖြစ်လာတာလေကိုအိမ်ရောက်လာလို့ကိုအိမ်ရောက်လာလို့ကွာသမီးရေးဘာညာနဲ့ခေါ်လို့ဟိုသူ့ကိုသူဟိုကျမရဲ့သမီးတထေးသမီးထင်နေတာကြုံကကြုံအိမ်ဖော်ကအိမ်ဖော်ပဲကိုဘွားနဲ့ကိုပဲလာပြီးတော့မှတော့ဟိုမလို့ကိုကကောင်းတယ်သူများနဲ့ကောင်းတယ်ပြောပြီးဟေးဆိုလို့ရှိရင်တော့လေနပြားမတောင်းတာမှတောင်းပြောစုပ်ပြောပြဲပလိုက်တာအဲ့လိုမျိုးအဲ့လိုမျိုးကျမကလေဒါမှမဟုတ်လှုပ်ပေးစရာရှိရင်သူများနဲ့လှုပ်ပေးတယ်ဘာမှနော်ပေးစရာရှိရင်ရော့အင်းခွတ်ပေးလိုက်တာနော်ဘာမှမကြည့်ဘူးအဲ့ဒါမဲ့လူဘာတော့လာမဝနဲ့ပဲအဲ့လိုမျိုးဒါမှမဟုတ်အမကြီးကိုရဲ့အမအခုကို့အမဆိုတော့ကလေးမရှိဘူးเนาะကလေးမရှိဘူးမမရေးနေကလေးလည်းမရှိဘူးဟုတ်လားเนาะအဲ့တော့ငါရှိမှလာနေပြီ၄၅၆လအနေနဲ့ကို့အမကို့ညီမနဲ့ကို့အမနဲ့ပြီးပြီဘာမှစဉ်းစားရအောင်မနဲ့မိုးလင်းရင်သူ့ဘာတူထသူ့ဘာတူလှုပ်ဆရာရှိတယ်ကျမလည်းလှုပ်ဆရာရှိလှုပ်ပြီးပြီနေမကောင်းတာကို့အမနေမကောင်းတာနားလိုက်မယ်လေလာရေးငါတို့ဟိုတယ်သွားအိပ်ကြမယ်ဒီနေ့တော့ပြီးတာပဲလေเนาะတကယ်မှအိမ်ဖော်ကအိမ်ဖော်ပဲအဲ့ဒါသူတို့အိမ်ဖော်မလေးသမီးကိုအိမ်ဖော်တဲ့လားအိမ်ဖော်ပဲလေအိမ်ဖော်ပဲလေကို့ရောက်လာလို့မှကို့အိမ်ရောက်လာလို့အရေးကြောက်မို့အယောင်ထင်ပြီးစိတ်ငကရောက်နေပါပြောင်ပြီးတော့မှအိမ်ဖော်လားဆိုတော့ညီအိမ်ဖော်မို့လို့ဘာတုံးအဲ့လိုအဲဘလို့ကြီးပြောဆိုတော့ကြားတဲ့အတိုင်းပဲအေးကြားတဲ့အတိုင်းပဲကြော်သူဝင်ကြားတဲ့အတိုင်းပဲအဲ့ဒါပဲနော်အဲအမအပြိုကြီးလားအေးအပြိုကြီးကလေးနှစ်ယောက်နဲ့အပြိုငါ့ကိုလည်းခဏခဏအပြိုကြီးလားအပြိုကြီးလားလာမေးကြကျမကလေးနှစ်ယောက်ကိုလည်းခြားပြတားရေးသမီးရေးဒီလောက်ခြားပြနေလဲလေကျမကအပြိုကြီးလားအပြိုကြီးလားဆိုတော့အပြိုကြီးဟုတ်တယ်ဆိုလဲဘာလုပ်မလို့လဲကလေးနှစ်ယောက်ရှိတယ်ဆိုလဲဘာလုပ်မလို့လဲပြောကြည့်ကြည့်ပါဦးပြောကြည့်ကြည့်ပါဦးခြားသည်ကဘာသည်လဲဆိုတော့တဲ့သည်တိမ်သွားပြီကျမအမအဲ့လိုကဲအခုကျမအမတို့ပြအောင်မယ်ကျမတို့ကစေးရောင်းမိပြီဟေးဆိုလို့ရှိရင်ပြီးပြီဆိုလို့ရှိရင်ဘလို့လောက်ရတယ်ဆိုတော့ကျမတို့ကအလုပ်ကိုကျမရှိမှာစနေတုန်းရဲ့နေ့ရက်ကတော့လေအသေးအချေအလုပ်လုပ်ရတယ်။နောက်ပြန်ဆိုရင်ကျမအိမ်ကကလေးတွေကိုမေးကြည့်ကျမဘာပြောလဲကလေးတွေမနေ့၈နာရီတိအဝအိတ်ခိုင်းတာလုံးဝတော့အဝအိတ်ကျမမိဖို့ကြောင့်မအကုန်လုံးပြင်ဆင်ထားတာမနေ့စားနေ့အကုန်မြန်သူတို့နိုးလာပြီဆိုတော့လေကလေးဒီမှာလာစားဒီလိုမျိုးလာစားအဲ့လိုမျိုးအကုန်ကျွေးညဆိုတော့အကုန်လောက်လောက်အဲ့လိုမျိုးဒါတွေပြောရင်ဒေါသတွေပါလာဟုတ်တယ်မပြမယ်ကျမတို့ဘလို့အလုပ်လုပ်ရလဲဆိုတာပြမယ်မမတို့နော်ကဲအခုလိုမျိုးကျမတို့ဈေးရောက်ပြီးသွားပြီဟေးဆိုလို့ရှိရင်ဒီမှာကြည့်ဒီလိုတွေတိုင်းရတယ်နော်ကျမတို့ဒီမှာတဆမကြအကုန်လုံးဒီမှာရေပက်တန်ရှင်းရေလုတ်အကုန်တိုင်းရတယ်နော်ဒီမှာနော်အဲ့ဒီလိုတိုင်းတယ်ဒီမှာကြည့်ဒီကောင်နာကိုကင်တဲ့လူဆိုရင်ဒီကောင်နာကိုကင်တဲ့လူဒီမှာအဲ့လိုလုတ်ပြီးရင် तू ကထိုင်ထအခေါက်90ရှိတယ်ဒီကောင်ကထိုင်ထအခေါက်90ရှိတယ်နော်အဲ့တော့ဒီမှာဒီလိုရှင်းရတယ်ပြီးရင်ဒီမှာတွေ့လားဒီလိုရှင်းတယ်ကျမကလေးတွေတွေ့လားဒီနေ့တေးကျဲကျဲအခုတို့အကုန်စားပြီးပြီဝက်ခေါင်းတုပ်စားပြီးပြီဝက်နံတော်ကြော်စားပြီးအကုန်စားပြီးပြီနော်ဒီမှာတွေ့လားအကုန်ဆေးမယ်ဒီမှာကလေးတွေဆေးပြီးတာနဲ့ဒီကောင်တွေမနေ့၈နာရီတိဒီကောင်တွေအကြီးအကျယ်အိပ်ပြီပဲကျမလည်းလုံးဝမနိုးလာတာနဲ့သူတို့ဒီမှာကလေးစားလို့ရပြီအဲ့လိုအစင်နေအဲ့တော့ကျမတို့က
จม้าเนနေတဲ့လူอ่ะဒီလိုမျိုးမိသားစုစိတ်ဓာတ်မရှိဘဲနဲ့တော့ဘယ်သူမှလာနေလို့မရအောင်ကျမတို့ကဒီစနစ်တင်းလို့ဆိုတော့ဒီလိုအကြီးအကျယ်လှုပ်လှုပ်တယ်ခါကားသွင်းတော့ရပြီလားဟုတ်ပါပြီကားတော့ယူပြန်နေ ਓ အဲ့လိုအမားတို့ရေဒီမှာအကြီးအကုန်ရှင်းရလားအခုဒီမှာဒီရတဲ့အခုဆေးရမယ်ကျမပြမယ်နော်ကျမပြမယ်ကျမတို့ဘလို့အလုပ်လုပ်တယ်ဆိုတော့ပြမယ်ဒီမှာကြည့်အဲ့ဒါအခုဒီညအပီးဆေးတာအကုန်လုံးဒီမှာဒီအိုးတွေခွက်တဲ့အကုန်ဆေးဆေးပြီးတာနဲ့အကုန်မောက်အတန်ရှင်းအကုန်လုံးလို့ရဒီမှာကြည့်ဒီမှာအကုန်ဆေးရတာဒါတွေနော်တန်ရှင်းရေးခေါ်လို့သွားလောက်တာတဲ့အိမ်ဖော်လို့လောက်အလုပ်တိဘာဖြစ်တယ်ဟုတ်တယ်ဘာပြောရလဲနားမသိရဘာဖြစ်လဲတန်ရှင်ရေခေါ်လို့တွားလောက်တာတဲ့အိမ်ဖော်လို့အိမ်ဖော်လို့တည်းခိုင်းအဲ့လိုခိုင်းချင်အိမ်ဟုတ်တယ်လေအိမ်ဖော်အလုံးမှာဟိုဘယ်လိုပြောမလဲအလုံးသမားဆိုတာကွာဒီလိုရှိရကွာတိလားအဲကျွန်မပြောပြမယ်နော်အလုံးသမားဆိုတာဒီလိုရှိရအဲ့ဒီအိမ်တဲ့အိမ်မှာပေါ့ထားပါတော့နေတူကသူစပြီးတော့မှာပေါ့နော်အဲ့အဲ့ဒါကိုကျမရှင်းပြမယ်เนาะတချို့တွေကအဲ့ဒီလိုမျိုးအလုတ်ကုန်မခွဲချတတ်တာကိုကျမပြောပြမယ်เนาะကျမတို့ကကျမဆိုလို့ရှိရင်ကျမအိမ်မှာအလုတ်လာလျှောက်တဲ့လူကိုကျမပြောတယ်။ဘာဖြစ်လို့လဲဆိုတော့ကျမရှိမှာတပတ်ကိုနေရက်ဖဲဈေးရောင်းတယ်။တပတ်ကိုနေရက်ဖဲဈေးရောင်းတာဖြစ်တဲ့အတွက်ဒီနေရက်ဖဲအလုတ်လုတ်တယ်။အဲ့တော့ကြံတဲ့ရက်တွေမှာကဟိုကြံတဲ့ရက်တွေမှာထားလိုက်ပါတော့ဒီအဲပကံအဲဟိုပါပေါ့အဲကျက်တုံဖြူခွာလားကျက်တုံနူးခွာလားအချောက်ချမ်းနှုတ်တာပေါ့အဲ့လိုတွေလောက်ရတဲ့အနေထားမှာအိမ်မှုကိစ္စမန်တမြကိုကြုံရင်ကြုံတယ်လို့လောက်ရမယ်နော်အိမ်မှုကိစ္စမန်တမြကိုအာဟုတ်တယ်တကယ်အဲ့ဒါပြောပြမယ်အိမ်မှုကိစ္စမန်တမြကိုလောက်ရမယ်စရရနော်အလုတ်လာလျှောက်ပြတခါတည်းပြောရနော်ကြားရက်တွေမှာတခြားအလုပ်မရှိတာဖြစ်တဲ့တွေ့အိမ်မှုကိစ္စလိုအပ်တဲ့အမအဖိုးထမင်းကျွေးရမယ်အဖွားကိုထမင်းကျွေးရမယ်မိဘတိုက်ဆရာရှင်တိုက်ရမယ်ရှော်ဆရာရှင်ဆက်နဲ့ရှော်တယ်နော်ဆက်နဲ့လဲတယ်ရှော်ဆရာရှင်ရှော်ရမယ်အဲ့လိုမျိုးပေါ့ကသာကားသွင်းလိုက်တော့အဲ့လိုမျိုးပေါ့နော်စရရနေပြီးတော့အဲ့လိုပြောပြီးမှခေါ်တယ်လုံနိုင်ရင်လာလို့မလုံနိုင်လားမလုံနဲ့တပတ်မှနေရက်လောက်ပဲအလုပ်လုပ်ပြီးမှကြံတဲ့အချိန်ကတော့ဖျဲကားပြီးနေခြင်းတော့မရဘူးလေဟုတ်တယ်မလားအဲ့တော့တခါတည်းပြောလိုက်တယ်ဒီမှာနေရက်တော့တပတ်ကိုနေရက်အလုပ်လုပ်တယ်ကြံနေရက်တွေကတော့အိမ်မှုကိစ္စအကုန်လုံးဘာတွေရက်တာအကုန်ဝိုင်းလုပ်ရမယ်အဲ့တော့လုံနိုင်လို့ရှိရင်လာလုပ်ဒါပဲတချို့ကအမေကြီးကြီးကျယ်ကျယ်နဲ့လာသေးတာလူဝဖြစ်တိလားလူဝဖြစ်ဟိုမျက်လုံးကတောင်တလုံးမြောက်တလုံးနဲ့မဲလာပြီးတော့မလေးအိမ်မှာဆိုရင်ဘလို့ဆိုတော့အိမ်မှာဆိုဘလို့လဲပြောသေးတယ်ဘာကိစ္စသူများအိမ်မှာလာပြီးတော့ဟိုအလုပ်လာလုပ်တာလဲကဲကိုအိမ်မှာကိုနေလေကိုကကိုကြိုက်တယ်လို့နေဟုတ်တယ်မလားတောင်လေဖင်ပေးပဲနေနေဘလို့ပဲနေနေကြိုက်တယ်လို့နေလာမလုပ်နဲ့သူများအိမ်မှာလာမလုပ်နဲ့အလုတ်လုတ်ပြီးဟေ့ဆိုလို့ရှိရင်တော့သူများခိုင်းတာအကုန်လုံးရမယ်အလုတ်သမားဖြစ်တဲ့အတွက်သူများခိုင်းတာလုံနိုင်တယ်ကိုစိတ်ကိုအောက်ကျွနိုင်တယ်ဆိုမှလာလို့မလုံနိုင်ဘူးမလားရေဟိုရေနဲ့ပဲထမင်းမဲစားစားငပိရေနဲ့ပဲစားကြိုက်တယ်လို့မျိုးနေအဲ့ဒါအကောင်းဆုံးပဲဒါမှမဟုတ်ကျွန်မကြုံလို့ပြောပြတာပါတချို့ကကိုသိရမလားအမလီလုတ်တော့အိမ်ခေါ်ကြီးကြီးကျယ်ကျယ်တည်းကပြောသေးတာအဲ့လိုမျိုးအဲ့တော့ကျွန်မအခုတော့ဘာမှမခေါ်တော့ကိုလုံနိုင်လားလုံလိုက်တယ်ဒီယောက်ျားလေးနဲ့လုံလိုက်တယ်အခုကျမပကံစေးတန့်ရှင်ရင်တမခေါ်မယ်ပကံစေးတန့်ရှင်ရေလုံတဲ့လူနောက်ထပ်နှစ်ယောက်ခေါ်မယ်ဒါပဲဇန်နာတော့မဟုတ်လို့တခါတည်းတခါပိတ်ခိုင်းခြံငါပိတ်တော့ခြံငါပိတ်တော့ဟဲ့โอเคကဲအဲ့တော့ကျမလည်းသူတို့လုံနေလို့ကျမနေနေတာမဟုတ်ဘူးကျမလုံနိုင်တဲ့ဟာကိုအကုန်လိုက်တင်းတာပစ္စည်းတွေဒါကတင်းရမယ်ဒါကမထားရောက်တာအဲ့လိုမျိုးအကုန်လုံးလိုက်စီမာတယ်မျက်စိမိတ်ပြီးတော့တွားမထားလိုက်နဲ့အကုန်လုံးဒီတိုင်း brand ဖြစ်ခဲ့မှာအဲ့လိုမျိုးနော်အဲ့တော့အမတို့ရေကဲပြောစရာရှိတာလဲပြောပြီးသွားပြီဆိုတော့အမလည်းကျမ17ရက်နေ့ရန်ကုန်လာမှာဘာမှမလဲဆိုတော့ထိတ်ထိတ်တယ်ဘဒူတုံးလို့ထိတ်ထိတ်ဆိုတာဘဒူတုံးလို့အော်ကျမရှိမှအလုတ်လာလုတ်လို့ရှင်နေအလုတ်လုတ်ချင်လို့ရှင်ဟာဆက်တော့အမဟာရေကျမလို့မလေးအကုန်လုံးနိုင်လို့အမပြပြပြုတ်နေတယ်အိမ်လည်းရောက်ရောမလားမလေးတို့ပကံစေးရလို့လို့သိတယ်မလားအဲ့လိုမျိုးလူပါမဟုတ်ဟိုဟာဝရင်တုတ်တယ်သူများတဲ့ထူပြီးတော့နဖူးကိုအဲ့ဒါပောက်ချင်တဲ့ကောင်မတွေကလည်းအများကြီးအဲ့လိုမျိုးအဲ့လိုပြောလို့ရှင်အမလေးကိုကပဲသူတို့ပဲအရန်နဲ့လိုင်းပေါ်မှာရဲသူတို့ကိုဒီလိုပြောတယ်ပြောတင်လို့ကပြောတာဟုတ်တယ်အမလေအိမ်ဖော်ရီကဒီလိုပဲတဲ့ဆက်ပြရထားတာလေသ
မီးလာလုတ်ပေးမယ်မကြီးတဲ့အဖိုးချစ်လို့အမလေးညီတို့နော်အဖိုးလေးလာမပြောနဲ့အတော်အိမ်ကိုရောက်လာတဲ့တယောက်တဲ့ဟင်းဆိုတဲ့နနမစားဘူးတဲ့ကျမမသဘောကျလို့တဲ့ငါလို့ဆိုဒုက္ခတယ်အမလေးပြောမနေနဲ့အဲ့လိုမျိုးအဲ့လိုမျိုးစားတောက်ဆိုင်ဖွင့်ပြီးတဲ့အကူတွေလှုပ်သမားတွေလူဘာဝလို့အကုန်တိတယ်တဲ့ကိုချင်းစားပါတယ်တဲ့ဟုတ်ပါမလေးကျမတို့လာပြီးတော့လူဘာလာမဝနဲ့လာရလမ်းကကြွပဲ sorry ပဲအခုတယောက်လဲဒီတိုင်းပဲโอ้ไม่ติดหรอมล่ะฟ้องโหลจริงเลยสรอกฟ้องแหวทาไปล่ะฟ้องโกเราไม่เจ๋เตยติดหรอมล่ะอโชอ่ะไม่เปียโหลပြောอีกแต่ไอ้ภาษาแล้วเปลี่ยนมาเป้เนี่ยนี่อึดซวยเปลี่ยนเนาะสรุปแล้วมาม้าหน่าทุบไล่ตาเอยอหุบเด้มะเลจ่อตูไม่เปียวอย่างนี้มาเปียวมาเว้ยบาผิดตรงเปียวมาเว้ยบาไม่เปียวอย่างนี้มาอีเลยเอไอ้หลูหลูนี่โปซูชิตะเหมียชิมาสรุปชิฮะโอเคบาตะมี้นี่ก้วยอ่ะจ้าลงชิสอดเต็งอึดหาเลยไอ้หลูမျိုးนี่จม้าเราแต่ๆเปียวดาแต่ๆပြောတာဘာကွယ်ရမှာလဲဒီတိုင်းပဲရှေ့မှာလဲဒီတိုင်းပဲကွယ်ရမှာဟိုကွယ်ရမှာကြာလို့ရှေ့ကောင်းမဘာညာပြောပြီးတော့ရှေ့ရောက်ကြတမင်းရေးဘာညာလဲပြောတဲ့အစားမျိုးလဲမဟုတ်ဘူးကျမတို့ကဒါပဲเนาะဟုတ်လားအဲ့တော့မပြောအောင်ညီမရေးပါလေလာမပြောနဲ့เนาะအဲ့ဒီတော့မျိုးဟန်ကိုနေတဲ့လူတွေကပိုဆိုးလူရှေ့မှာဆိုလို့ရှေ့အမလေးတခါတိတ်ကိုသူ့တော်ကောင်းစတိုင်နေနဲ့တမင်းရေးဘာညာနဲ့หลูแลกั่วยอมะเลดาမျိုးเนี่ยจม้ารัวเช่แลดีไดมั้ยกั่วยาแลดีไดมั้ยไอ้တော့บ้ามาพ้องหน้าแลไม่ရှိผีท่าแลไม่ရှိတော့บดูโหมาแลพั่วท้าเสียอาจารย์แลไม่ရှိบ้ามาไม่ရှိดีไดมั้ยไอ้တော့อเปียวอ่ะတော့ไม่โจบูดีโหลเป้เสียชิเป้เดจ้วยเสียชิจ้วยเดเลุเสียชิเลุค้านเสียชิค้านเนี่ยไม่เลุเฉินล่ะเลุเฉินแลล่ะไม่เลุเนี่ยไอ้พอไอ้พอแลอะคูไอ้มาขอก็ไม่ขอรอดอ่ะเอยอหอดเดอมเลปัญญาปะนะมาจม้าเยนานล้างใส่มาหนีตรงอ่ะเปียวปะออกมั้ยရန်နလန်းဆိုင်မှာနေတဲ့ခါကျတော့ကျမတို့ရန်နလန်းဆိုင်မှာဖွင့်တော့အဲ့ဒီအလုတ်သမားသိရမလားဟိုဗါလဲဗါလဲအကင်ကင်တော့သူ့ကိုဘာမှမတတ်တဲ့เนาะဖုံကြီးចောင်းသားနေပြီးတော့မှကျမကနေပြီးတော့အိမ်မှာခေါ်ပြီးတော့ပကံစေးအရင်ခိုင်းတာပကံစေးကနေပြီးတော့မှတဖြည်းဖြည်းနဲ့ကျမကဩဒီကောင်လေးလိမ်ပါလေဟဲ့ဆိုအကင်ပညာတင်မေးတာတင်မေးတင်မေးနဲ့သူကလည်းအမဲဆိုင်မှာပေါ့လှုပ်လဲလှုပ်ရောအဲ့ဒီကျမဆိုင်မှာပဲလာလှုပ်တဲ့ကောင်မကလည်းသူ့ကိုပေါ့ဟာသိရမလားသူ့တမီးနဲ့ကျူတာပေါ့အဲ့ဒီဆိုင်ကအလုတ်သမားကောင်မကလည်းသူ့တမီးနဲ့ပေးစားမယ်ဘာညာနဲ့ကျူပြီးတော့မှပြီးလဲပြီးရောပြီးလဲပြီးရောဘာလုပ်လဲဆိုတော့အဲ့ဒီကောင်ကိုမြောက်ပေးတာပေါ့ဟဲ့ပေါ့နင်လစာတိုးတောင်းလစာတိုးတောင်းမတောင်းလို့ရှိရင်ဟိုကမတောင်းလို့ရှိရင်ပေါ့အလုတ်ထွက်မယ်ပြောလိုက်ပေါ့အဲ့နဲ့လူတွေအများကြီးကြာနေတဲ့အချိန်မှာအဲ့တွေအများကြီးကြာနေတဲ့အချိန်မှာအဲ့ကောင်ကလည်းအာနဲ့ကျွန်တော်ရဲအဲ့ဒါရဲအလုတ်ထွက်တော့မှလည်းထွက်လေလို့ထွက်လေလို့အဲ့လိုပြောလိုက်တယ်သိတယ်မလားထွက်လေလို့အဲ့လိုပြောတဲ့ခါကြလေကြောင်ဝသိရမလားကြောင်တိုင်းမှာလေမဟုတ်ဘူးတဲ့အမင်းနေမကောင်းလို့တဲ့ဟိုတဲ့ပတ်စံနဲ့ကြိုထုတ်ချင်လို့တဲ့ထုတ်ပေးနိုင်မို့လို့ကျမကအဲ့လိုစောက်ချိုးမျိုးလာလို့တော့ sorry ကမထုတ်ပေးနိုင်ဘူးနေထွက်လေလို့တခါတည်းမောင်းထုတ်လိုက်တာအေးရောဟုတ်တယ်မလားရိုးသားသားပြောလေဟုတ်တယ်မလားပတ်စံလို့ချင်တဲ့ရိုးသားသားပြောလေအာကျမအဖေအမင်းနေမကောင်းလို့ဒီလိုဆိုလို့ရှိရင်တမျိုးလေမဲ तू ကပဲ तू အလုပ်ထွက်မှာဟဲ့မထွက်ပါနဲ့ဟာလို့ပြောမလားလို့နေထွက်သွားငါချိန်ကလည်းနဲ့ငါဒီဆိုင်ကိုဖွင့်ထားတာငါတက်လို့ဒီပညာငါတက်လို့ဖွင့်ထားတာငါအလုပ်သမားအားကိုပြီးတော့မှလှုပ်ထားတာမဟုတ်ဘူးလို့ပြောလိုက်တယ်ဟုတ်တယ်မတချို့တွေကလေရှစ်တမျိုးကွက်တမျိုးနော်ရှစ်မှာဆိုလို့ရှိရင်လည်းအမလေးလူရှစ်မှာထားပါတော့ကျမပြောပြမယ်နော်အိမ်ဖို့ခေါ်ထားတယ်မလားအမလေးတချို့တွေကလေလူရှစ်မှာလေตะมี้เอ๋ยหัวลีลุบไล่อ๋องด่าเล่ลุบไล่กวยามาลีกวยามาลีคุ้ยจ้วยแต่ทะเม้မျိုးเนี่ยจ้วยด่าไอ้หลูမျိုးหลูเนี่ยแหละเลยตั่นเนี่ยไอ้หลอမျိုးหลูเนี่ยแหละตั่นเนี่ยจม้าတို့อ่ะလေရှေ့มาလဲဒီတိုင်းမင်းအကိုကညီမဖယ်มาလဲညီမဖယ်ဘာလို့จม้าတရားလာချာမချနဲ့จม้าစွာတိရမလားအကိုဘာလဲအဲ့လိုမျိုးပါเนาะจม้าပြောရှင်တဲ့တူကရှေ့မှာလည်းဒီတိုင်းပဲဟဲ့နေပါလို့ထားလဲဒါလည်းဒီလိုပြောလိုက်တယ်ကွဲရမှာလဲဟဲ့ဒီလိုမလုပ်နဲ့လေဒါပဲရှေ့မှာကျတော့ဟဲ့လုတ်ပြီးတော့မှကွဲရမှာအဲ့လိုမျိုးလုပ်နေတဲ့လူမျိုးတွေကလည်းမပါဘူးအမရေမျက်စိမိတ်တာတခြားမဟုတ်ကျမအဲ့လိုစိတ်ရှုပ်လို့ရှိရင်မျက်စိတွေကပိတ်လာမိတ်လာအဲ့ဒါဒေါသတွေကထွက်လာလို့ရှိရင်အဲ့ဒါကြောင့်မို့ကျမစိတ်ကိုပျော်အောင်နေတယ်အခုနောက်ပိုင်းမှာစိတ်ကိုပျော်အောင်နေတယ်မဟုတ်လို့ရှိရင်အဲ့ဒါမျက်စိကအဲ့လိုမျိုးကျမအမရဲ့ fan မှလည်းဟုတ်ပြီကျမရဲ့ fan နေတက်လာဦးကျမရဲ့ fan နေဆိုတက်လာနဲ့Hello အမတို့ရဲ့တိလာနာလိုခံခဲ့အမျက်ထွက်တဲ့ပြောတဲ့ခါကျတော့လေဟုတ်နေတော့သူတို့ကလေနာတယ်နာပြီးအမလေးကျမကပပလစ်နဲ့ပပလစ်နဲ့ကျမကလွင့်တာကိုပပလစ်နဲ့တွေ့တဲ့ခါကျတော့တိတယ်မလားမတူမတန်နေရလေလာလာပြီးတော့ဝင်ဟောင်းတာပေါ့ကျမကသူတို့ကအဖက်မလုပ်တဲ့ခါကျတော့လေအခုဆိုကျမကသဘောပေါက်တယ်ကျမကအဲ့လိုလာဟောင်းမှာကျမဘန်းလိုက်တယ်အေးရောနင့်ဘဝနင်းဘယ်ရောက်သွားမှရောက်ဆိုသွားလစ်အဲ့လိုဘန်းမိလိုက်တယ်အေးရောမလား
စိုးစိုးလို့ရှိရင်ချောင်းညာပေါ့တကယ်တော့ကို့ fan တော့မဟုတ်ဘူးကို့ follow လုပ်ထားပြီးတော့ချောင်းညာဘယ်နည်းဘလို့ကြဆုံးမလဲဆိုတော့ချောင်းညာအဲတယောက်ကလာဟောင်းလိုက်တာနဲ့တယောက်ကလာဟောင်းလိုက်တာနဲ့အမလေးသူကဟုတ်တယ်ဟုတ်တယ်ဆိုပြီးတော့မှလေလိုက်ရောက်တာအဲ့လိုဟာရယ်ကျွန်မကြည့်လိုက်တာကြည့်လိုက်တာအဲ့လိုမျိုးဟုတ်တယ်လားပြောရတာလေအကုန်ဘန်းလာလုံးမနေနဲ့တချို့တော့တချို့တော့အတက်ကြီးအတက်တာကြီးနေတာနော်အဖွားကြီးတွေမလေတိလာလာပြီးတော့လေအမလေးဘလို့တော့ဘယ်ချာတော့လူကလေမနာလိုစိတ်ရှိတဲ့လူကရုပ်ကွာပေါ်တယ်ရုပ်မာကွာပေါ်တယ်ရုပ်မာကွာလေထင်းထင်းရှားရှားပေါ်တာရုပ်မာလိန်လို့မရဘူးမယုံလို့ရှိကြည့်ပါလားကျမဒီအချိန်ဟာကျမဘန်ကောက်မှာကွန်တိုဝယ်ပလိုက်ပြီးဘာညာလုပ်ကြည့်ချက်ချင်းပေါ်လာမှာအမလေးအမျက်ကြီးစားတာဘာညာနဲ့ကျမပြောပြမယ်မမျက်ဖက်နဲ့ဘယ်သူမှဈေးမရအောင်ဘယ်သူမှအပင်မခိုင်မလုပ်ဘူးမျက်မျက်အောင်လုပ်ပြီးတော့မှမျက်အောင်လုပ်ပြီးတော့အလုပ်လုပ်တာအဲ့ဒါပေမဲ့မျက်အောင်လုပ်ပုံလုပ်နည်းလဲเออดีโลရှိသေးတယ်เนาะလူဆိုတာတမအာဇီဝကြကြနဲ့တမအာဇီဝကြကြနဲ့ဟိုတရားမျှတာတဲ့အမျက်ကြီးမျိုးကိုကစားတာဘာမှမဖြစ်ဘူးသူများဟာမတရားလုပ်တာမဟုတ်ဘူးကို့ချွေးနေစားနဲ့ကို့ခွန်အားနဲ့ကို့ပညာနဲ့ထုတ်ပြီးတော့မှကိုကအလုပ်လုပ်တာအဲ့အတွက်အမလည်းဩဘိတ်ကလည်းဘိတ်စားတယ်ကျမငဘဲလေးကြော်စားခြင်းနဲ့မှငဘဲလေးကြိုက်တယ်ငဘုတ်ချောက်ကြိုက်တယ်မှအမဝယ်ပေးခြင်းနဲ့ဆိုရင်ဝယ်လာခဲ့မှတခြားဆိုတော့ငွေလာနဲ့ကျမမကြိုက်ဘူးနောက်မှနော်တက်လာဟုတ်တယ်ကျမအဲ့လိုပဲပြောနေပြောနေတက်လာတာကို့မတည်းသိတယ်ကို့ဖယ်နေသိတယ်ဘောင်းပါဦးမအမလေးမတနာလို့ရေအလုတ်တမမရှိတဲ့အလုတ်ကိုလှုပ်လို့ရတယ်နော်လှုပ်လို့ရတယ်ကျမလည်းအခုပလန်ချနေအစ်စေးပဲအစ်စေးပဲနော်အမလူကမကြုံဘူးကြုံဘူးမှသိတာလေသိတယ်မလားမကြုံဘူးလို့ရှိရင်တော့အဲ့လာတွေကအမလေးဟိုကလှုပ်တာကျမပြောပြီးရောတစ်ခါတလေကြာရင်အဲ့ဒီလိုအိမ်ဖော်ဆိုတဲ့ဟာတွေကအဲ့ဒီလိုဟန်ဆောင်တဲ့သမီးရေးဘာညာဆိုပြီးတော့ क्वे ရမှာလေအဲ့ဒီလိုလုပ်တဲ့ဟာတွေကဟိုဒုနဲ့တေးဒုနဲ့တေးဘိတ်ကရေထွက်ပစ္စည်းရောင်းနေတယ်အမရေငဘဲလေးကြိုက်တယ်ငဘုတ်ချောက်ကြိုက်တယ်ကျန်တာတော့မကြိုက်ဘူးဟုတ်တယ်ကဲမနောက်နေ့မှဆက်ပြောမယ်ခလေးတွေဘာကြီးလုံနေလဲမသိဘူးကျမဒီမှာပြောနေတော့သူတို့အကြီးကျယ်ပါလို့နေအမရေးတဲ့ဒီနေ့ဆိုင်လာပြီးအားပေးခဲ့တဲ့အရန်အရတာလဲကောင်းနေတဲ့အရန်လဲအရန်စားကောင်းပါတယ်တဲ့အရတာလဲအရန်ကတော့ကျေးဇူးပါကျေးဇူးပါရှင်ကျေးဇူးပါနော်အခုမှမဟုတ်ဘူးတဲ့မာစတာရှက်ဖရဲဆွာဆွာကြီးကိုအားပေးခဲ့တာတဲ့ကျေးဇူးပါရှင်အမန်မဲမကြီးရေတဲ့မနာလို့စိတ်အမလေးတကယ်နော်မနာလို့ကျမပြောပါမယ်ကျမလေဟိုတနေ့တုန်းကနော်ကျမရဲ့ဒီ LV8 လေးကိုပေါ့နော်ကျမဒီအန်ဘောင်းစင်းလောက်တဲ့ဟာလို့တင်လိုက်တယ်မလားဟိုဘယ်လိုမလဲအိုးအထဲမှာဘလောက်တောင်မှလောင်မြိုက်နေတယ်တချို့ဆိုလို့ရှိရင်မခံနိုင်တော့ဘူးเนาะအဲ့ဒါတော့တော့ကိုပေးရတာမဟုတ်ဘူးเนาะကိုပေးရတာမဟုတ်သူခွန်သူအားနဲ့သူကသူဟိုစ조사ပြီးတော့သူကသူဟိုဟာလောက်တာဟုတ်တယ်ငကန်းသွင်းငကန်းတင်ငဆွေလာတယ်ကျမလုံးဝပဲအိမ်ဖို့ဆို sorry ပဲခုချိန်စားရမ်းငန်နေတယ်ငန်လန်းစားမယ်ကွာငန်လန်းစားမယ်ကွာမန်နေတဲ့ပြောရင်မခေါ်ဘူးတဲ့လူမသိပြောရင်တို့ကိုချင်းမစားဘူးဖြစ်တယ်ဟုတ်တယ်ဟုတ်တယ်အမတို့ရေပြီးရင်ကျမပြောပြမယ်မိန်းမတွေတော်တော်များများရှိတယ်နော်မိန်းမတွေတော်တော်များများရှိတယ်တချို့ကလေတချို့ကလေတိလာကျမဒီလိုမဟုတ်ဘူးဟောဈေးတွေပါလေရောင်းဖို့ကျမလုပ်နေမလားအမလေးကျမကိုလေလာပြီးတော့လာရှိုးတဲ့လူကရှိတယ်ကျမကိုကြည့်မယ်ဘာလဲပေါ့အဲ့လိုလူတွေကလည်းအများကြီးအတုပ်ဆုံးရောင်းနေကြတဲ့ညီမဖန်နဲ့ဟုတ်ပြီကျမရှေ့တစ်ပတ်ထမအတုပ်ဆုံးရောင်းမေးဦးမယ်နော်ပြီးတော့အမတို့ပြောပြအောင်မယ်ဂျုံတုံးဂျုံတုံးပြောပြအောင်မယ်ဒီချေကောက်ဆောင်ရမှာကျမကလေဈေးလေးလျှော့ပြီးတော့မှဩအကောင်လုံးစားနိုင်ပါစေတော့ဆိုပြီးတော့မှမြစ်တာရှေ့ထားပြီးတော့ရောင်းမေးတာတချို့ကလေမြစ်ချင်းနေငရုတ်သီးတွေကိုလေမကုံနိုင်မတောက်ဖတ်တွေထည့်ပြီးတော့မှလေကျမပြောတယ်ငရုတ်သီးရလေကျမငရုတ်သီးရရှယ်နဲ့လောက်ထားတာအရန်ဆက်တယ်အဲ့ဒါကိုလေမကုံနိုင်မတောက်ဖတ်တွေထည့်ပြီးတော့မှလေပကံနေဒီလိုမျိုးတွေဖြုံးတီးခဲ့တာတော့မကောင်းဘော့တချို့ကြတော့လေအမလေးမြစ်ချင်းနေငရုတ်သီးတွေကိုလေခါတယ်ထည့်ပေးဦးထည့်ပေးဇွတ်တွေပေါ့အဲ့ဒါတွေကလည်းလေတကယ်လူကလေအဲ့ဒါတွေကတော့မမိုက်ဘူးတိလားကိုစားနိုင်တလားပေါ့စားနိုင်လို့စားပေါ့မစားနိုင်အဲ့လိုမျိုးမဟာတရားမထဲမဖြုံးပြင်းနဲ့ပေါ့ပါတယ်အဲ့လိုမျိုးကရှိသေးတယ်အမတို့သိလားတကယ်တွေ့လားကျမခလေးတွေ့လားအလုံးလုံးနဲ့တချင်းနဲ့တအီးနဲ့ပဲတွေ့လားဒါမှစူလာလည်းမရှိပေါ့တော့အခုနော်ဒီခလေးတွေဒါပြီးသွားလို့ရှိရင်လေဒီနေ့သူတို့မားထားတဲ့အမားအတွက်တယောက်ကိုထိုင်ထားအခါ90လောက်လောက်ရတယ်ကျမစုပေးတံပေးပဲစုပေးတံပေးပဲဟေးအဲ့လိုမျိုးလောက်တာဟုတ်တယ်မဟုတ်တာတော့လာမပြောနဲ့ sorry ပဲအမအောင်မေမေကပြောတယ်တဲ့အပြင်မှာပူချောတယ်တဲ့ပြီးခဲ့တဲ့ပတ်လာစားတယ်တဲ့အလဲ
အဲ့လိုပြောရင်သဘောတွေကိုကျလူဆိုရက်မျိုးအဲ့လိုချောရက်များပြောရင်သဘောကိုကျစမီဆိုင်ရဖျက်ဖျက်ဟုတ်တယ်သူများမကောင်းကြောင်ကိုကောင်းကြောင်ကဲအားလုံးပဲ good night ပါနော်မားလို့နော်နောက်နေ့မှအေးဆေးတွေ့မယ်နော်